ပဋ္ဌာန်းရွတ်တဲ့ဆိုတာဟာပဋ္ဌာန်းပစ္စယဥဒေတာနဲ့ပစ္စယနိဒေတာတို့ကိုရွတ်ဆိုတာကိုဆိုလိုပါတယ်မြတ်စွာဘုရားဟောကြားခဲ့တဲ့ပဋ္ဌာန်းဒေသနာတော်ကိုအရှင်သာရိပုတ္တရာကမတင်မဆက်ပြန်ဟောထားခဲ့တဲ့ပဋ္ဌာန်း၅ချမ်းကိုဤတမဆက်ပဋ္ဌာန်းမွဲဆိုပြီးတော့ရွတ်ဆိုကြပါတယ်တနိုင်တစ်ပိုင်းကတော့ပဋ္ဌာန်းပစ္စယဥဒေတာနဲ့ပစ္စယနိဒေတာကိုပဲရွတ်ဆိုလေးရှိကြပါတယ်ပုံမှန်အတန်မှန်မှန်နဲ့ရွတ်မယ်ဆိုရင်နိုင်ခွဲလောက်တော့အချိန်ပေးရပါတယ်ရွတ်တဲ့အခါမှာလည်းအတန်ပြည့်ပြည့်စွာနဲ့အတန်ထွက်ပြီးတော့ရွတ်ဆိုရပါတယ်အထိပ္ပယ်နားမလည်ခင်ပဋ္ဌာန်းရွတ်တန်ကြားတဲ့အခါစိတ်ထဲကနေပြီးတော့မြတ်စွာဘုရားဟောကြားခဲ့တဲ့တရားဒေသနာတော်တွေကိုငါလိုက်နားထောင်နေတာပါလားတရားဓမ္မတော်ကိုရွတ်ဖတ်နေတော့လေဘုရားရှင်ကိုဓမ္မနဲ့ငါပူဇော်နေတာပါလားဆိုတဲ့အတိတရားနဲ့ရွတ်ဆိုမိပါတယ်ရွတ်ဆိုတဲ့နေရာမှာလည်းအတန်ထွက်မမှားရအောင်တရားအစီအစဉ်မလွဲရအောင်တလေးတစားနဲ့ရွတ်ဆိုရပါတယ်နေစဉ်မှန်ရွတ်ရင်ဘာကျေးဇူးကျေးဇူးတွေရလာမလဲဆိုတော့နေစဉ်ကောင်းမှုတစ်ခုကိုအားစိတ်နဲ့ကအားထုတ်ရရောက်ပါတယ်နေစဉ်တစ်လနှစ်လလောက်ရွတ်ရုံနဲ့တိတိတတ်တာမထူးခြားပေမဲ့နေစဉ်မှန်နဲ့နှစ်20ရွတ်လာတော့လေးစုဖြစ်လာပါတယ်ကုသိုလ်လေးစုမိတဲ့သစ္စာဖြစ်လာပါတယ်ကျင်သားရနေတော့ရေးချောင်းဆိုရင်ပါဇက်ကနေပြီးတော့ပဋ္ဌာန်းဒေသနာတော်ကိုပဲအလိုလိုရွတ်လျက်တာဖြစ်နေတတ်ပါတယ်လောကဓာတ်နဲ့မမျှော်လင့်မဲ့ရင်ဆိုင်ရပြီဆိုရင်တောင်ကြောက်ရင်ချင်းဒေါသဖြစ်ခြင်းစတာတွေထက်ပဋ္ဌာန်းတရားပေါ်မှာပဲအာရုံရောက်သွားပြီးတော့အကုသိုလ်ဖြစ်မဲ့နေရာမှာတောင်မှကုသိုလ်တွေဖြစ်နေတတ်ပါတယ်နံပါတ်3နေ့စဉ်ရွတ်ဆိုနေကြဆိုတော့ရွတ်ဆိုပြီးသွားတဲ့အချိန်မှာဒီနေ့လေငါပြုနေကြကောင်းမှုကုသိုလ်တစ်ခုကိုပြုလုပ်ခဲ့ပြီးပြန်ပြီးပြည့်မြောက်ခဲ့ပြန်ပြီးဆိုတဲ့စိတ်နဲ့တက်စိတ်ဝမ်းမြောက်တဲ့စိတ်ဟာလည်းစံတနစ်တာလုံးကိုစိတ်ထဲလက်ဆက်စေဖို့အထောက်အကူပြုပါတယ်နံပါတ်4တနေ့နိုင်ခွဲလောက်မပြတ်တမ်းနှစ်ရှည်ရွတ်လာတာကြတော့လေရေစက်ကလေးတွေစုမိသလိုဖြစ်ပြီးတော့ရေအိုးရေပြည့်သလိုကိုယ်တရံမှာလည်းဓမ္မနဲ့ပူဇော်ရတဲ့ကုသိုလ်တွေဟာဘဝဆက်ဆက်ကဖြစ်ခဲ့တဲ့အကုသိုလ်တွေနဲ့ပေါင်းပြီးတော့ကုသိုလ်တွေဖြစ်မဲ့နေရာမှာယခုပြုလုပ်နေတဲ့ကုသိုလ်တွေနဲ့အခြားပြုခဲ့တဲ့ကုသိုလ်တွေနဲ့ပေါင်းပြီးအကုသိုလ်ပြုသေးသူကနည်းလာပါတယ်ဒါကြောင့်မို့ပဋ္ဌာန်းဒေသနာတော်ကိုနေ့စဉ်အမြတ်ရွတ်ဖတ်ကြည့်ဖို့တိုက်တွန်းလိုက်ရပါတယ်ရှင်ပြောမှဆိုမှရှိရင်လည်းအတန်ထွက်မှားတာများရှိပါကလည်းခွင့်လွှတ်ပေးတော်မူပါရှင်လိုအပ်ချက်များရှိပါကလည်းထောက်ပြပြောဆိုနိုင်ပါတယ်ရှင်ထောက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်